မင်းကအချို့လူတွေလိုအောင်မြင်မှုကိုမမောတယ်ဆိုရင်တောင်ပေါ်ကအင်ကြီးတစ်လုံးကိုမမောပါအမြင့်ကိုမမောလို့ရတယ်ဒါပေမဲ့ငါ့ကိုတော့အမြင့်တစ်ခုလို့မမြင်ပါနဲ့ငါကတောင်မဟုတ်ဘူးလမ်းမေးကကြောင်တုံးလေးတစ်တုံးပါဘသူမှမရင်ကြည့်တဲ့နေရာမှာတစ်တွေကြောင်တိတ်တိတ်လေးရှိနေခဲ့တဲ့အညတရတယောက်ပါလူတွေကနာမည်ကောင်းကိုလိုချင်ကြတယ်တဲ့မင်းလည်းနာမည်တစ်ခုလိုချင်ရင်မိုးကောင်းကင်ပေါ်မှာကြေတဝင်းဖြစ်အောင်ကြိုးစားပါငါနာမည်ကိုတော့မင်းရဲ့အိမ်မက်ထဲမထည့်ပါနဲ့ငါမှာမင်းလိုချင်တဲ့ဂုဏ်သိက္ခာအတွက်အယောင်မရှိဘူးလူတွေကချမ်းသာခြင်းကိုလိုချင်ကြတယ်ဒါကြောင့်ရွှေကိုစုပါအိမ်ကိုစောက်ပါဘဝကိုလှပအောင်နေပါဒါပေမဲ့ငါ့သက်ထဲမှာရှိတာကမနေ့ကကြံခဲ့တဲ့အမှတ်တရတချို့နဲ့ဒီနေ့ဖြတ်တန်းဖို့အသက်ရှူနေသေးတာတခုပါပဲဒါကြောင့်ငါစီမှာချမ်းသာခြင်းကိုမရှာပါနဲ့လူတွေကချစ်ချင်းကိုလိုချင်ကြတယ်လွေဦးလိုလွေထွေးတဲ့လက်တစ်စုံကိုရှာပါမင်းရဲ့အေးစက်တဲ့ညတွေမှာမင်းကိုနှွေးပေးနိုင်မဲ့သူကိုရှာပါငါ့ကိုတော့အနှွေးတက်လို့မထင်ပါနဲ့ငါကိုယ်တိုင်တော့ကိုယ့်ရင်ထဲကဆောင်းဘယ်လိုနှွေးရမလဲမသိသေးလို့ပါပြီးတော့လူတွေကတစုံတစ်ယောက်ရဲ့ဘဝမှာလိုအပ်တဲ့သူဖြစ်ချင်ကြတယ်မင်းလည်းလိုအပ်ခံချင်ရင်မင်းမရှိရင်မပြည့်စုံတဲ့နေရာတစ်ခုကိုရှာပါငါကိုတော့မင်းဘဝရဲ့လိုအပ်ချက်တစ်ခုလို့မလုပ်ပါနဲ့ငါကမင်းမရှိလဲရှင်းတန်နိုင်တဲ့သူမဟုတ်တလို့မင်းရှိမှလည်းပြီးဆုံးသွားမဲ့သူမဟုတ်ပါဘူးငါဟာတယောက်တည်းနေရင်တယောက်တည်းဖြစ်တည်လာခဲ့တဲ့အညတရတယောက်ပါဒါကြောင့်မင်းငါကိုချစ်မယ်ဆိုရင်အနီးမှာချီမထားပါနဲ့မင်းငါကိုတနာမယ်ဆိုရင်အောက်ချမကြည့်ပါနဲ့မင်းငါကိုတန်ဖိုးထားမယ်ဆိုရင်မင်းဘဝရဲ့အဓိကအရာတစ်ခုမလုပ်ပါနဲ့ငါကိုဖြတ်တန်းသွားတဲ့လမ်းတစ်ခုလိုပဲသဘောထားပေးပါတနေ့မင်းရဲ့ခြေလမ်းတွေကငါလမ်းကိုကျော်သွားရင်နောက်ပြန်လှည့်မကြည့်လဲရပါတယ်ဘာလို့လဲဆိုတော့ငါကမင်းဘဝထဲမှာနေရာယူဖို့လာတဲ့သူမဟုတ်ပါဘူးမင်းဘဝကိုမင်းဆက်လျှောက်နိုင်အောင်ခဏလေးတွေးခဲ့တယ်